မင်းလေးတိုင်းဒေတာကြီးစင်ခုမြောက်နိုင်အခြေခံပညာဦးစီးဌာန ਨੇ ပြန်ကြားရေးနဲ့ပြီးသူဆက်ဆံရေးဦးစီးဌာနတို့ပူးပေါင်းပြီးတော့2023ခုနှစ်ဒီဇင်ဘာလ9ရက်နေ့တွင်ကြ ాయ ောင်မီတရ3ရက်မြောက်အမျိုးသားအောင်ပွဲနေ့အထင်အမြင်အကျိုးဟောပြောပွဲနယံကဲ့စားဆောင်ပြပွဲနဲ့စာအုပ်ပြပွဲများဆောင်ရွက်ခြင်းကိုဒီဇင်ဘာလ6ရက်နေ့နနေ့စင်တားဤအချိန်က စင်ကုမျိုးအခြေခံပညာအထက်တန်းကျောင်းမှပြုလုပ်ခဲ့ကြောင်းသိရပါတယ်။ဆိုပါဟောပြောဝဲတွင်အထက်ကစင်ကုမတောင်းအစီအမကြီးကအဖွေအမှားစကားပြောကြားခဲ့ပြီးစင်ကုမျိုးနယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမှဒုတိယဦးစီးမှူးဒေါတင်တေနုကအမျိုးသားအောင်ပွဲနေ့ဖြစ်ပေါ်လာပုံတိုင်းကြောင်းများကိုအသိပညာပေးဟောပြောခဲ့ပါတယ်။အဲ့ဒီနောက်မှာတော့စင်ကုမျိုးနယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမှ ចောင်းသားចောင်းទុំមាសអានចောင်းសាអំពីပြင်បពុទូតមាសយាស៊ីសៀនអမျိုးသားយីសេចិតရှင်តានដက်ចွណូចាឡាសៀន ਨੇ មីមីរੋណៃងែងရဲ့នេធូណិញ мян មោអសិនអមេតរិយាសៀនយីរွယ်យតិយៈទំនិញមោអမျိုးသားអောင်ប وئ នីអធិញអ្មែអំពីអតិបញ្ញាបេណៃងែកសាសាំមាសប្យត្តាជីសោអូសាសាំមាសប្យត្តាជីនោះကိုសំយែកប៊ីខេយ៉ាចောင်းသားចောင်းទុំមាសក စိတ်ပဝင်စားစွာလှစ်လာဖက်ရှုခဲ့ကြကြအောင်သိရပါတယ်ဒီသတင်းကိုစင်ကူးမြုံနယ်ပြန်ဆက်ကပေးပို့တာဖြစ်ပါရဲ့ရှင်